ตนนิงนี่ตาตมี้เหมียสีบวายเยยะคุกาลอะตรีมาติงก้ารอสีบวายเยลงงานดีเนปะตัดปีโกบายลงงานดีเนอจูเปบาเรเมกาวสุยกาวตูบวายเย็นชีเลยเมลงงานจีเมียลงงานนายเยอคุยเยกาวนี่เลปอบาวลาบาเลยเมไอ้นี่นาจินดีเนปะตัดปีโรสกามายาชินอหมู่อคินเพียยาชินเซญญียาชินดีเลสีบาเรอะตันนายซงมิมิไซกูอีอีทาบีบาไซเมียนมูดอตาจิมูรีจองอะมาเมียจองอะตะบาเรจัมมายีกูบาทีไคสีบาเรวินันนี่เพบากาฐานะอะตรีมาอะสินเพบาเลยเมวินงวยเลอะทูกาวเลยเมดูอะเพียงอิงกาต
ပညာရေးလိုက်စားသူတွေဖြစ်ပါကပညာရေးမှာအရှိရေးကိစ္စတွေဝေယောင်နှောက်ယှက်မှုတွေကြောင့်အသက်တည်ကိုအထူးသတိပြုသင့်ပါတယ်အရှိရေးတည်တံကတော့စံပွင့်နေလိမ့်မယ်ရှစ်သူခင်သူပေါ်များမယ်အထူးဟောကျင်တာကတော့ဆုလဝင်ပါလိမ့်မယ်ရရယာကိုယ်ရေခောက်ဆွဲဖျားကလူပေးပါ တနင်္လာသားသမီးများစီးပွားရေးဒီတပတ်အတွင်းစီးပွားရေးကတော့ပြည်ပနဲ့ဆက်သွယ်လုပ်ကိုင်နေတဲ့လုပ်ငန်းများနှောင့်နှေးကြံ့ကြမှုရှိပြီးတော့အဆင်ပြေမှုနေပါတတ်ပါတယ်စီးပွားရေးလုပ်ငန်းတွေမှာလူမျိုးကွဲများနဲ့ဆက်သူတွဲဖက်လုပ်ကိုင်ခြင်းတွေအထူးရှောင်ကျဉ်သင့်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေနဲ့သာအကျိုးပေးထပ်တန်လိမ့်မယ်တတိထားစေချင်တာကတော့အပျော်အပါးနဲ့အလောင်းကစားကိစ္စတွေကြောင့
ဒီနေ့ကျွန်တော်တို့ရဲ့ပြောဆိုချက်ကတော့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 
ပညာမွေပေးတဲ့သူတွေနဲ့လဲတွေ့ရတတ်တယ်အထူးဟောကျင်တာကတော့ကံညံ့လေးတာစုနဲ့တကွာအေးအေးကြမ်းကြမ်းပြပြောရှင်ရှင်နေထိုင်လူတဲ့စိတ်တွေပြင်ပြနေတတ်ပါတယ်ငရွယ်သူတွေအရှိအမကတော့အရှိကြည်ပြီးတော့အမျက်ကြီးတဲ့သူတွေနဲ့တွေ့ရတတ်ပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့ကံအထူးကောင်းပါတယ် ပညာအမွေပေးတဲ့သူတွေနဲ့လဲတွေ့ရတတ်တယ်အထူးဟောကျင်တာကတော့ကံညံ့လေးတွေပါရောပါနေတတ်တယ်ရှယ်ရီယာစပယ်ပန်းလေးတွေကိုဖျားမှလူတန်းပေးပါအင်္ဂါသားသမီးများစီးပွားရေးယခုကာလအတွင်းတင်းရက်စီးပွားရေးလုပ်ငန်းတွေကပုံမှန်လုပ်နေတဲ့လုပ်ငန်းများအပြောင်းအလဲပြုရခြင်းလုပ်ငန်းမှာပုံမှန်ငွေဝင်ခြင်းများအတက်အကျဖြစ်နေရှင်တွေရှိနေတတ်ပါတယ်မွေးမြူရေးလုပ်ငန်းရေရွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်
ဒီနေ့ဒါရိုက်ပတ်သက်နေတဲ့အတွက်စီးပွားရေးအဆင်ပြေလေအိမ်တွင်းရေးအကျန်းတာယာမှုရှိလိမ့်မယ်စီးပွားရေးကြဆင်းရင်ကတော့အိမ်တွင်းရေးအဆင်ပြေမှုရှိလိမ့်မယ်ငရွယ်သူတွေရဲ့အရှိရေးမှာကတော့မရေမရမသိမကြဖြစ်မျိုးနဲ့ကြုံတွေ့ရတတ်ပါတယ်မိဘဆွေမျိုးသားချင်းတွေနဲ့ခေတ္တခဏခွဲခွဲရခြင်းတွေလည်းရှိတယ်အထူးဟောချင်တာကတော့ကံအကောင်းဆုံးမြတဲ့ကာလပါပဲရရရတံပိုးတီကာရာကိုနေ့စဉ်30
ယခုကာလအတွင်းအပြားအဆိုင်အတိုင်းခံနေတဲ့အနှောက်အယှက်တွေအလွန်ပေါ်များခြင်းနဲ့မနာလိုဖြစ်သူတွေအလွန်ပေါ်များနေတတ်ပါတယ်မိမိအားပြဆိုင်သူတွေသူ့လိုလိုပျောက်သွားမည်ဖြစ်ပြီးတော့စိုးရိမ်စရာကြီးကြီးမားမားမရှိပါဘူးဝန်ထမ်းတွေဖြစ်ပါကပြောဆိုတင်စီစကားတွေကိုမပြောမိခြင်းလုပ်တဲ့နေ့အလုပ်တွေကိုမလုပ်မိခြင်းတို့ကြောင့်မိမိတို့ရရှိနိုင်တဲ့အခွင့်အရေးတွေလက်လွတ်ဆုံးရှုံးရတတ်သေးကိုတော့
ဒီနေ့ကတော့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 
အချက်ရေငရွေသူများရဲ့အချက်ရေမှာကတော့မိမိရှိသူအပေါ်စိတ်မရှာဖြစ်နေခြင်းတဝင်းသူခြင်းများရှိနေပါတယ်ပညာရေးလိုက်စားနေတဲ့သူတွေဖြစ်ပါကပညာရေးမှာကြိုးစားသလောက်အရာမထင်ဖြစ်နေရတတ်တဲ့အထူးဟောချင်တာကတော့လုပ်ငန်းစီးပွားရေးတိုးတက်မြင့်မားမယ်ရှယ်ရီယာပတ်မုတ်ထောပတ်တုတ်ဖျားမှာကလူလိုက်ပါ ကြာသပတီးသားသမီးများစီးပွားရေးယခုကာလအတွင်းမှာဒီဂျိတခါမှမရဖူးသေးတဲ့အရက်ဒေတာတွေကိုခရီးထွက်ရမယ်ဝန်ထမ်းအကြီးအကဲတွေဖြစ်ပါကမိမိလက်အောက်ဝန်ထမ်းတွေအတွက်စိုးရင်ပူပန်ရခြင်းအနစ်နာခံလောက်ခံရခြင်းတွေလည်းရှိပါတယ်ထို့အပြင်အရေးကြီးတဲ့စာရွက်စာတမ်းများမေးကြံရတတ်ရှင်ငွေကြေးတို့၎င်းပစ္စည်းတို့၎င်းဆုံးရှုံးရခြင်းတွေရှိပါတယ်တင်ရစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ရွှေငွ
ဒီနေ့ကျွန်တော်တို့ရောဂါဟောင်းအနာဟောင်းတွေပြန်လည်ဖြစ်ပေါ်တတ်ပြီးပြင်းပြင်းထန်ထန်ခံစားရတတ်ပါတယ်။ အရှိရေအိမ်နောက်ရှင်တွေဖြစ်ပါကမိသားစုအလှူဒန်းများပြုလုပ်ရလိမ့်မယ်။ပညာရေးမှာကတော့အကောင်းအဆုံးဒုံတွဲနေခြင်းဖြစ်ပြီးတော့ရခင်ကလာကထပ်ပို့ပြီးတော့အာယုံဆိုင်ပေးပါ။ငရွယ်သူတွေရဲ့အရှိရေးမှာကတော့ကောင်းတခါဆိုတယ်လေပျော်ရွှင်စရာတွေရှိနေသူလို့စိတ်ညစ်စရာတွေလည်းရှိနေပါတယ်။အထူးဟောချင်တာကတော့စိတ်ပင်ပန်းစရာလေးတွေများနေတတ်ပါတယ်။ရတရာအုံဒီအုံရေဖျားကလူပေးပါ။ တောက်ကြတာသမီးများစီးပွားရေးယခုကာလအတွင်းသင်ရဲ့ကံစီမားစီးပွားရေးလူမှုရေးအတိုက်ခံတွေကရခိုင်ကာလထပ်ပို့ပြီးတော့ရော့နေသွားတတ်ပါတယ်။အလုပ်အကိုင်းရှာဖွေနေတဲ့သူတွေဖြစ်ပါကမိမိကိုယ်တိုင်ကဝါသနာပါတယ်။မိမိဇဏရှိတဲ့အလုပ်တွေကိုခက်ခက်ခဲခဲနဲ့ရရှိနိုင်ပါလိမ့်မယ်။စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အဆုလိုက်လုပ်ကံခြင်းနဲ့အကျိုးဖြစ်ထွန်းနိုင်ပါတယ်။ငွေကြ
ဖြစ်၍ထိထိုးခြင်းကန်ဆန်းခြင်းတွေလည်းပြုလုပ်သင့်ပါတယ်ပညာရေးလိုက်စားနေသူတွေဖြစ်ပါကဘာသာရေးဆိုင်ရာသင်တန်းတွေအစဉ်မြဲနေပညာသင်တန်းတွေတက်ရောက်ရရှင်တွေလည်းရှိပါတယ်ကျမကြီးမှာကတော့ယောဂအခမ်းမရှိတဲ့သူတွေအညာမရှိပေမဲ့ယောဂအခမ်းရှိတဲ့သူတွေစီးကြောက်ကဒုက္ခပိတ်တတ်ရှင်တွေလည်းရှိပါတယ် အရှိရေအိမ်နောက်ရှင်တွေဖြစ်ပါကအိမ်နောက်ရဲ့အဆင်ပြေပါလိမ့်မယ်မိသားစုအတွင်းဆိတ်ရှမ်းတာစရာတည်င်းစကားတွေလည်းကြားတတ်ပါတယ်ငရွယ်သူများအသွားအလာအနေထိုင်သူကြီးပြုသင့်ပါတယ်သူမဟုတ်ပါကအလဲလွန်ရာကနေပြီးတော့အိမ်နောက်ကြားတတ်ပါတယ်အထူးဟောခြင်းနာကတော့အလောတကြီးလောက်ကန်ဆောင်ရွက်ခြင်းမျိုးရှောင်ချပေးပါရရရတရားလုံးလေးများဝယ်ပြီးတော့နီးစပ်တဲ့ကလေးတွေကိုဝေကျွေးလိုက်ပါ စနေသားသမီးများစီးပွားရေးယခုကာလအတွင်းမှာမြသောအဖြစ်တည်ရဲ့ကန်စာတာမှာအထူးကောင်းမွန်နေပြီးတော့အလို့ဆန္ဒရှိသည်များကိုလုတ်ကန်ဆောင်ရွက်သင့်ပါတယ်တတိထားဖို့ကစီးပွားရေးလုပ်ငန်းတွေမှာအရေးကြီးကိစ္စများဆောင်ရွက်လျင်ခရီးသွားလျင်အနက်ရောင်အနီရောင်အညိုအရင်းရစ်ခရမ်းပုတ်ရောင်တွေအဝတ်အစားတွေကိုဝတ်ဆင်ခြင်းကိုအထူးရှောင်ကြဉ်ပေးပါအလူအတန်းကုသိုလ်များထူးထူးခြားခြားပြုလုပ်ဖြစ်လိမ့်မယ်မိမိဆွေ
ပညာရေးကတော့ကျိုးစားတဲ့လောက်အရာထင်ပေါက်မြောက်လိမ့်မယ်။ အရှိရေအိမ်နောက်ရှင်တွေဖြစ်ပါကအိမ်တွင်းရေးစီးပွားရေးဝင်ငွေကောင်းနေတော့လေမိမိအိမ်နောက်ဘက်နဲ့အဆင်မပြေမှုများစွာရှိနေပါလိမ့်မယ်။အကြောင်းတစ်ခုခုကြောင့်ခွဲခွာနေရတတ်တဲ့ငွေရွေသူတွေရဲ့အရှိရေးမှာကတော့စဉ်းစားနိုင်မှတော်ရုံကြလိမ့်မယ်။အထူးဟောချင်တာကတော့ကံမြင့်မှနေပါတယ်။ရဲတရားဩဇာတိလေးများဝယ်ပြီးတော့ဖုန်းကြီးကြောင့်နဲ့ဖျားစီတွေမှလူဒဏ်လိုက်ပါ။